တပိန်မျိုးနဲ့အတွင်ကဂျီဝါရီကိုအကြမ်းဖက်စစ်တပ်ကစက်တင်ဘာလ16ရက်နေ့ကရဟယင်းနေနဲ့လာရောက်ပစ်ခတ်ခဲ့ပြီးအင်မင်ဂျီဝါကကလေးများပါဝင်ဆယ်ဦးတက်မတဲ့ဒေသုံကြောင့်ဒေသခံပြည်သူများထံကနေသိရှိရတာပါအကြမ်းဖက်စစ်တပ်တက္ကသိုလ်ရဟယင်းတွေကမော်လတနိုင်ခံမှာတပိန်မျိုးနဲ့အရှိချမ်းကလက်ရက်ကိုမူခတွင်ညောင်ကြီးကိုနဲ့အင်မင်ဂျီဝါတွေကိုပစ်ခတ်ခဲ့ပြီးမှလေကြောင်းမှတက္ကသိုလ်ရဟယင်းနဲ့စီတေယူပုစွန်ရဟယင်းများနဲ့စာတင်ကြောင်းဖုန်ကြီးကျောင်းတွေကိုသာပြတ်မှတ်ထားပြစ်ကတ်တက်ခဲ့တာကြောင့်စာသင်ကျောင်းနေတဲ့ကျောင်းသားကျောင်းသူလေးဦးငါးပန်းနေတဲ့ကလေးငယ်တို့အပါအဝင်ဒေသခံပြည်သူဆယ်ဦးတက်မနေသေးဆုံးခဲ့ကြောင်းသိရှိရပါတယ်။မြေပြင်အခြေအနေကတော်တော်ဆိုးသွားပါတယ်။ရဲရင်နဲ့ဝင်ဖြစ်တာကဖုန်ကြီးကျောင်းနဲ့စာသင်ကျောင်းကိုဥတီပြစ်ကတ်တဲ့အတွက်စာသင်နေတဲ့ကလေးတွေထိခိုက်ခဲ့ရတယ်။ယင်ကြီးလေးမှာတင်နေတဲ့ကျောင်းသား၃ဦးကျောင်းသူတို့သေဆုံးပြီး22ဦးအထိတန်ရာရထားပါတယ်။ပြီးတော့ရွာပြင်မှာအင်ပင်ရွာကသားပါ၂ဦးငါးပန်းနေတော့17နှစ်ရွယ်ကလေးငယ်တို့ဦးဥကောင်းထိမှန်တည်ဆုံးခဲ့ရတယ်။ရွာသားတီတာက9ယောက်6ယောက်လောက်ရှိမယ်လို့တပည့်ညီတော်များအပွဲတည်နေပြန်ကြားရေးတာဝန်ခံက ERI Time ကိုပြောကြားထားတာပါ။တည်ဆုံးသွားတဲ့ကလေးငယ်များနဲ့ဒေသခံများရဲ့ရုပ်အလောင်းအချို့ကိုလည်းစစ်ကောင်စီတပ်ကယူဆောင်သွားကြောင်း၎င်းကဆက်လက်ပြောကြားထားပါတယ်။ပြစ်ခတ်မှုပြီးနောက်စစ်ကောင်စီတပ်များကဒဏ်ရာရကလေးငယ်များ၊ဆရာဆရာမများအပါအဝင်ဒေသခံ20ကျော်ကိုလည်းဖမ်းဆီးခေါ်ဆောင်သွားကြောင်းသိရှိရတာပါ။နောက်ဆက်တွဲအနေနဲ့ကတော့ရီဦးတုတ်တံမှာပီနံအိတ်တွေနဲ့ထုတ်ထားတဲ့အလောင်းတွေမိလာရှူရဲလို့သိရတယ်။ဥကောင်မပါတဲ့မင်းကလေးအလောင်းနှလုံးပါဝင်တယ်လို့သတင်းပြဖို့မူရသိရပါတယ်။ကလေးတဲ့ငယ်အလောင်းတွေကဘသူပဲဝါဆိုပြီးအတီးပြဖို့ခက်ခဲနေစေအခြေအနေပါပဲ။ဖန်းကန်လိုက်ရတာလည်းဆီယာမတွေနဲ့ရွာကန်နေ20ကျော်တယ်။ကလေးတွေရောလူကြီးတွေရောဆီယာဆီယာမတွေရောအဖန်ခံရတာလို့တပည့်ညီတော်များဘွဲတာဝန်ခံကပြောကြားခဲ့တာပါ။ဒီသတင်းနဲ့ပတ်သက်ပြီးမဘတ်ဆက်လို့ကတော့ကိုရီဘက်ကစာဂျနီဗာကွန်ဗင်းရှင်73ပန်းဥပဒေပါညာလုပ်နေတာ။ခွေးမသားတွေကစာသင်ကျောင်းကိုတောင်းပုံကျဲတာ။နင်တို့သားသမီးတွေတူတော့အကျိုးမပေးပါစေနဲ့။ဘာညာလုံမနေနိုင်ဘူး။တူတော့အကျိုးကိုတည့်တည့်ကြီးတူကြအစမ်းပါစေ။စာသင်ငန်းထဲကကလေးငယ်တွေရဲ့သွေးတဆက်ချင်းစီအရေအတွက်နဲ့ဘဝပတ်မှန်သားသမီးဆုံးရှုံးရတဲ့ခံစားချက်ကိုအထက်ထက်ကြုံတွေ့ကြရပါသေး။အောက်တန်းစာမအီရိုးစတက်ဆိုကနာကြီးပေါက်ခွဲစာရေးသားထားပြီးတော်လိုင်းရေးပြီးရင်စီရင်ရမယ့်ထဲမှာလီတက်ကကောင်းနေတကောင်မှချန်ထားခဲ့လို့မရကြောင်းကလေးငယ်တွေရဲ့ပြတ်တောက်သွားတဲ့ခန္ဓာကိုအစိပ်ပိုင်းနေပြန်ချင်းနေတဲ့သွေးကွက်တွေကိုဘယ်တော့မှမမိစေရဘူးဝစ်ဆိုတာလဲမှာပါဆိုပြီးထိုင်းဆောင်နေလို့မရဘူးဝစ်ဆိုတာလဲအောင်လှည့်ပေးရတယ်ဆိုကရည်သားထားတာပဲဖြစ်ပါတယ်အဲဒီနောက် Facebook ပေါ်မှာနာမည်ကြီးလာတဲ့ဂျန်တော့အပွားလေးလို့စီရင်နှောင်းပါတဲ့ကလေးတွေကိုလေကတက်လို့အသုံးချပြီးစီစဏအတုတွေနဲ့ကိုနာမည်ကြီးဖို့အတွက်ကင်မရာတကာကနဲ့တွားရောက်လူတန်းညွှန်းမျက်နှာခံယူနေကြတဲ့သူတွေကိုလည်းမဘတ်ဆိုတော့ကအခုလိုပြောကြားထားပါသေးတယ်သူတို့ရဲ့စီရင်နှောင်းပါမှုဆိုတာဆက်ပရိုမိုလုပ်ပြီးနေရမယ်လေကမဟုတ်ကြောင်းဒီကာလမှာတိုင်းပြည်ကပိုဆင်းရဲလာတယ်။ဆင်းရဲသူတွေပိုများလာတယ်။ဒါတွေကိုဖြစ်စေတဲ့အဓိကလက်သက်တွေကိုတော်လန်တိုက်ထုတ်ဖို့စိတ်မကူပဲဆင်းရဲသူတွေကိုကင်မရာရှိမှဂူနာတက်ပြနေတာဟာအယောင်ဆောင်ဂူနာတည်တယ်မယ်။ငွေတသိန်းလောက်အကုန်ခံပြီးကင်မရာတကားကနဲ့ဖြူအမီလီယံချီရပတ်ဆက်ရှာဆွားဖို့ကြိုးစားနေတဲ့ကိုကျိုးရှာအမြတ်ထုတ်အောင်တန်းစားရီလူရာနဲ့လူပြတာမတူဘူး။တော်လန်ရေးထဲမှာပါလို့မလူနဲ့ပြောနေတာမဟုတ်ဘူး။လူမပြနဲ့ပြောတာ။online ပေါ်မှာနည်းနည်းလူတိလာတဲ့စင်ရဲသူတွေလိုက်ရှာ professional camera တမားခေါ်ပြီးတသိန်းလောက်သွားလူ live ချူပြီးရင် live စီရောင်းကြတော့မှအိမ်လုံးများဆိုကရေးသားကြတာပဲဖြစ်ပါတယ်။သူမရဲ့၎င်း post အောက်မှာလည်းပြည်သူတအုပ်ကမှန်သောထောက်ခံထားပြီးအကျိုးလိုလိုညောင်ရီလောင်းတဲ့သဘောဖြစ်ကြောင်းအခြေခံကြတဲ့တွေးတောဆင်ခြင်ဉဏ်ပြီးတဲ့ပညာရေးကိုသင်မှုမစီစမင်း live စီတဲ့အတင်ဆွဲသွင်းပြီးရင်ကက်တင်ရှင်လောက်ပြတဲ့ကိုရီချင်းတဲ့ကိုအပေါ်သို့တက်ပါသူများကိုနင်းပြီးမတက်ချပါနဲ့တကယ်စေတနာပိုင်ရင်တပြီလုံးမှရှိတဲ့ပလုံကောက်တဲ့သူတွေခေါ်ပြီးအသက်မွေးဝမ်းကြောင်းတစ်ခုခုအသိမ်းပေးပါတဘွားစာပေါ်ဆိုကလာရောက်မှတ်ချက်ပေးထားတာပဲဖြစ်ပါတယ်တပိန်